ဒီနေ့မနက်မှာအစိုးရပိုင်း UBA လေချောင်းလိုင်းကလေရင်တစ်စင်းကိုငါတို့လိုအပ်နေတဲ့လက်နက်ကြီးတွေတဲတဲ့နေရာမှာအသုံးပြုဖို့အတွက်အပိုင်စီးရမယ်ကျုပ်ကတော့တငယ်ချင်းရဲ့စိတ်တတ်တဲ့ယုံကြည်ချက်တိုင်းတသားတယ်ပဲအစိုးရစီကအပိုင်စီးရပါမယ်လေရင်အပိုင်စီးတယ်ဆိုတဲ့ကိစ္စဟာကဘာပေါ်မှာဒီနေ့ထိမကြားဘူးသေးဘူးကွာကျုပ်ဘယ်တော့မှတနက်ချလေဝဲမှာမဟုတ်ဘူးအော့စပေါ်ကလေးတွေအရွယ်ရောက်လာရင်လူတလုံးလူတလုံးဖြစ်ဖို့ပညာတတ်ဖို့လိုတယ်သမီးဒီအတိုင်းဆိုရင်ကလေးတွေရဲ့ဘဝဟာအမောင်ထဲမှာလမ်းပြောက်သွားနိုင်တယ်ကျွန်တော်တို့ဘုပ္ပိုးချင်းမိနေပြီဗျာညာရတဲ့ရေးပေါ်ညာနေစစ်တလာလည်းပဲရောက်နေတယ်မဖြစ်တာကြားသွားပြီကွာကျွန်တော်ကလည်းလက်ချင်ရတယ်တိတ်များနေပြီကွာထားတာနဲ့ဆုံးသွားပြီမယ်အေးအားလုံးလည်းခဏဒီရေးပေါ်ကိုခေါ်ပြီးဆုံးတော့ဘာလို့လဲမဖယ်ခင်မလဲကျောင်းကြီးကခန်းပြေးပေးလာမယ်မကြောက်ဘူးချိန်ကစပြီဒီလေးရင်ကျုပ်တို့အပိုင်စီးလိုက်ခုပဲဒီလေးရင်ကျုပ်တို့အပိုင်စီးလိုက်ပြီခင်ဗျားသိရတာလေကျောင်းတော်မလွတ်နိုင်ဘူးကိုကျော်လေးဟာယူထားမှာမဟုတ်ဘူးမကီးရမင်းယောက်ျားသိန်းကျော်ကလူအိုငါလူမျိုးဟာသူတို့ရဲ့အနာကပန်းနိုင်တယ်ကျောင်းစီမင်းသိလားသိန်းကျော် तू ကအရန်ကောင်းမှာလားမဟုတ်လားဒီကရင်တော်လန်ရင်အောင်မြင်ရမယ်လို့ तू အရန်ကိုယုံကြည်ထားတာဆောကြည်ဒီမှာနေတာကျောင်းရဲဘော်ကိုမြင်ရတာကျောင်းစိတ်ချင်မကောင်းနော်နော်ဆုံးကိုင်ခုပေးလိုက်နော်ပြရတာတာထားကြဝမ်